အားလုံးပဲမင်္ဂလာပါညီတို့ channel ကနေကြိုဆိုပါရစေဒီတစ်ခါကျွန်တော်ဝင်မြတ်ဖတ်မယ့်ကြောင်းရာကတော့ကျွန်တော်တို့ဒီ VK မှာ blue mark ပေါ့နော်ဒီ blue page verification ကိုဘယ်လိုရှောက်လို့ဆိုတော့လည်းပတ်သက်ပြီးတော့ကျွန်တော်အခုဝင်မြတ်ဖတ်ပါမယ်ဆိုတော့ကျွန်တော်မပတ်ခင်မှာကျွန်တော် YouTube channel ကို subscribe လုပ်ထားရတဲ့သူတွေ subscribe လုပ်ဖို့အတွက်အခုပဲဖိတ်ခေါ်ပါတယ်ပြီးလို့ရှိရင်လည်း Facebook and ဒီ VK မှာကျွန်တော်ကို like and follow လုပ်ထားလိုက်ရပါတယ်အားလုံးပဲဆိုတော့အခုဘယ်လိုလုပ်လဲဆိုတော့ကိုကျွန်တော်ဖတ်ကြည့်အောင်ပထမဆုံးလည်းကျွန်တော်ဒီမှာ BK ကိုဝင်လိုက်ပါတော့ BK ဝင်ပြီးတော့ဒီနေရာမှာကိုယ့်ရဲ့ profile ပေါ့နော် profile ဆိုတာပေါ်နေမယ်ဒီ profile ဘေးနားမှာဒီ set ကလေးကိုကျွန်တော်နှိပ်လိုက်မယ်ပြီးပြီးရှိရင်ကျွန်တော် setting ကို follow လိုက်ပါမယ် setting ဖောက်ပြီးလို့ရှိရင်ဒီနေရာမှာကျွန်တော်ကဒီverification ဆိုတာရှိတယ်ပေါ့နော်ကျွန်တော်မှကြားလို့ရှိရင်ကျွန်တော် verify မလုပ်ပေးဘူးပေါ့နော်ကျွန်တော် verify လုပ်ဖို့အတွက်အဆင်ပြေဘူးပေါ့နော်ဆိုတော့တကယ်လို့ဒီ apply လုပ်တော့မယ်ဆိုရင်ဒီနေရာမှာပေါ့နော် apply ဆိုတာကိုကျွန်တော်နှိပ်ရပါမယ်ကျွန်တော် apply လုပ်ဖို့အတွက်ကျွန်တော်ကဘာတွေလုပ်အဲ့လဲဆိုတော့ပထမဆုံးအနေနဲ့ကြတော့ကျွန်တော်ဖုန်းနယ်ပဲနဲ့ပေါ့နော် two step verification enable လို့ခေါ်တယ်ဆိုတော့ဒီ VK အကောင့်ဝင်လိုက်တာနဲ့ Facebook မှာလည်းဒီတိုင်းပဲရှိတယ်ဆိုတော့ VK အကောင့်ဝင်လိုက်တာနဲ့ကိုကဖုန်းနယ်ပဲကို message ပို့ပေးတာပေါ့နော်နောက်တစ်ချက်ကတော့ profile photo ပေါ့နော် profile photo edit ဆိုတော့ account တိုင်းမှာပေါ့နော်ကိုယ့်ရဲ့ဒီက original account တိုင်းမှာဆိုရင်ဘာလုပ်ရမလဲဆိုတော့ကိုယ့်ရဲ့ဓာတ်ပုံ original ပေါ့ဆိုတော့ဒီ face နဲ့ကိုယ့်ရဲ့ဓာတ်ပုံအမှန်တွေထည့်ရမယ်ပြီးလို့ရှိရင်နောက်တစ်ခုကကျတော့ BK account ကိုဖုန်းလက်ထက်ကြော်ရအောင်ပေါ့နော် pattern ဖုန်းလက်ထက်ရှိရမယ်ပြီးလို့ရှိရင်follower 100ပေါ့နော် follower 100ထက်ကြော်ရမယ် okay ဆိုရင်အဲ့ဒါတွေရှိလို့ရှိရင်အကုန်လုံးကျွန်တော်တို့ဒီနေရာမှာ apply ဆိုတော့ပေါ်လာလိမ့်မယ်ပေါ့နော် apply ကိုနှိပ်လိုက်ရင်ကျွန်တော်ရှောက်လိုက်ရပြီဆိုတော့ကျွန်တော်မရှောက်ခင်မှာပါတယ်ဖိထားရမယ်ဆိုတော့ဘယ်လို form ဖြစ်မလဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်အခုဒီဟာကိုနှိပ်ပြပါမယ်Okay နိုင်တော့မယ်ဆိုလို့ရှိရင် verification ပေါ့နော်2.0 ကိုကျွန်တော်က verification ဟိုပေါ့နော်ဒီစာနေပေါ့ okay ဆိုတော့ပထမဆုံး how do I apply ဘယ်လိုရှောက်လို့ရမလဲနောက်ဘယ်လိုရှောက်လို့ရမလဲဆိုတော့ဒီနေရာမှာနှစ်ခုရှိတယ်နှစ်ပိုင်းရှိတယ်နော် organization တစ်ခုပြီး personal profile တစ်ခုနော်အဖွဲ့အစည်းနဲ့ဖြစ်ဖြစ်အဖွဲ့အစည်းနဲ့တစ်ခုဖြစ်မယ်ပြီးလို့ရှိရင်ကိုယ့်ရဲ့ကိုယ်ပိုင်ပေါ့နော်ဒါကြတော့ကိုယ်ကြိုက်တဲ့ဟာတစ်ခုနှိပ်ပေါ့နော်ကိုယ်နဲ့ person ဟာတစ်ခုနှိပ်မယ်နှိပ်ပြီးတော့ဒီမှာ personal ID photo ပေါ့နော် photo မှာ ID ဆိုတာဒီ passport ဖြစ်ဖြစ်မှတ်ပုံတင်ဖြစ်ဖြစ်ပေါ့နော် passport ကပို့ပြီးတော့အဖုံးဝင်တယ်ပြီးလို့ရှိရင် photo the application နော်ပြီးလို့ရှိရင် is it possible to verify a profile that used number instead of the real name နော်တခြားဟာတွေ real name မဟုတ်ဘဲနဲ့တခြားကိုယ့်ရဲ့ဒီအခေါ်ဝေါ်နာပဲပေါ့တခြားအဖုံးဟာဒါရှင်းရလာပေါ့နော်အဲ့လိုမျိုးဟာတွေမေးတာပြီး organization ကိုမေးပြီးဆိုရင် organization ဆိုင်တဲ့ဟာဒီမှာပေါ်လာပေါ့နော် verification request power of attorney register certificate ပေါ့နော်ဒီ organization ဆိုင်တဲ့ဟာတွေကိုကထည့်ပေးအောင်ပေါ့နော်ပြီးလို့ရှိရင် verification categories မှာအမျိုးအစားတွေဘာတွေရှိမလဲဆိုတော့ creators influencer ဒီဟာတွေဒီအမျိုးအစားဖြစ် creator charity လာ media လာ business လာ culture society games ပေါ့နော်ကိုယ့်ရဲ့ games ဆို game ဆိုင် fiction ဆို fiction ပေါ့နော် movie ဆို movie okay ဒါကိုနဲ့ဆိုင်တဲ့ဟာကိုယူရမှာဖြစ်ပါပြီးရင် application consideration rejection application ကို pro လက်ခံတာရှိမယ်အဖိမဲ့ပြုတာရှိမယ်ပြီးရင် page ချတော့မှာတော့မရတာရှိမှာနော်ပြီးလို့ရှိရင် verification ရပေါ့ပြီဆိုလို့ရှိရင်နောက်ထပ်ဘာတခြားဘာတွေလုပ်လို့ရလေပေါ့နော်ဘာလို့လောက်ရမလဲဘာတွေလိုက်နာမလဲပေါ့နော်အဲဆို how can I remove verification ဘယ်လို verification ပြန်ပြီးတော့ပြန်ဖြည့်လို့ရမလဲပြီးလို့ရှိရင်ကိုယ့်ရဲ့ page ကိုဘယ်လို manage လုပ်မလဲပေါ့နော်ကိုယ်လည်းစနစ်ခဲမလဲဒါတွေကအကုန်လုံးဒီဟာမှာကျွန်တော်က application process မှာပါတယ်ပေါ့နော် okay ဒါကြတော့ကျွန်တော်ကိုပြောပါတော့ဒီ form ဘယ်လိုဖြည့်မလဲဆိုတာကိုပြောပါတာဖြစ်ပါတယ်ဆိုတော့ဒီ video လေးမှာBK ကိုမှာပေါ့နော် BK မှာ verification ဘယ်လိုလုပ်လဲဆိုတာနဲ့ပတ်သက်ပြီးတော့ရှင်းပြထားတာပါဆိုတော့ဒါကိုဘယ်လိုလုပ်မလဲဆိုတော့ရှင်းပါမယ်လို့လည်းထင်ပါတယ်ဟုတ်ကဲ့ပါဒီ video channel page ဆိုရင်တော့ဟို like and share လုပ်ဖို့ပြောချင်ပါတယ်ပြီးလို့ရှိရင်လည်းsubscribe လုပ်ဖို့အတွက် YouTube မှာမမေ့ပါနဲ့လို့ YouTube မှာပို့ပြီးတော့ဒီတင်လေးရှိတယ်ပေါ့နော်ဟုတ်ကဲ့ပါအားလုံးပဲကျေးဇူးတင်ပါတယ်